တစ်တစ်ခုမှာအခြေချပြီးအလုံးလုံးကင်နေထိုင်တယ်ဆိုတာတကယ်တော့စိတ်လှုပ်ရှားစရာတွေ့ကြုံကောင်းတစ်ခုပါဒါပေမဲ့တစ်ခါလေမှာတော့ဘယ်ကစပြီးဘာလို့ရမှမသိအောင်ဖြစ်သွားတတ်ပါတယ်ကဲဒီလိုအခြေအနေတွေကိုကိုယ့်အတွက်တိုးတက်မှုအခွင့်အလမ်းဖြစ်ဘလို့ပြောင်းလဲယူလဲဆိုတာကိုအတူတူကြည့်လိုက်ကြအောင်နိုင်ငံအသက်တစ်ခုကိုရောက်ခါစားမှာအရာအလုံးကအသက်အစမ်းတွေဖြစ်နေတော့စိတ်ဖြီးစည်းပြီးပင်ပန်းနေတယ်လို့ခံစားရတာမျိုးကအရန်ကိုဖြစ်လေဖြစ်ထားရှိပါတယ်။ဒါကအစားပိုင်းမှာလူတိုင်းဒီပါဂျုံရတဲ့ခံစားချက်တစ်ခုပါပဲ။အဲ့လိုခံစားရတာကလည်းအလုပ်အသက်အဝင်းချင်အသက်ပြီးတော့လူနေမှုပုံစံအသက်ဒီအရာအလုံးကိုတစ်ချိန်တည်းမှာပဲ juggling လုပ်နေရလို့ပါ။လမ်းပြောင်းနေတယ်လို့ခံစားရနိုင်ပေမဲ့စိတ်ဝင်စားစရာကောင်းတာကဒီလိုရှုပ်ထွေးတဲ့အခြေအနေကပဲကိုယ့်ကိုတိုးတက်ပြောင်းလဲဖို့အတွက်အကောင်းဆုံးအခွင့်အလမ်းဖြစ်နေတတ်တာပါဒီစင်ခေါ်မှုတွေကိုစနစ်တကျကျော်လွှာပြီးတိုးတက်မှုအခွင့်အလမ်းဖြစ်ပြောင်းလဲနိုင်ဖို့လမ်းမြောက်မှုပုံလေးတွေကိုကြည့်လိုက်ရအောင်အဓိကအနေနဲ့အတွင်းစိတ်လမ်းမြန်ရေချင်းတိဆောင်မှုအတိုင်းဝိုင်းခိုင်မာရေးနဲ့ရှေ့ဆက်ရမယ့်ခေတ်ဆိုပြီးပိုင်းလေးပိုင်းနဲ့တွားပါမယ်ပထမဆုံးပိုင်းကတော့အတွင်းစိတ်လမ်းညွှန်အိမ်မြောင်ပါဒါကအခြေခံအခြေဆုံးပဲဆိုလိုတာကကိုယ်ပဲလမ်းကြောင်းကိုသွားမလဲဆိုတာကိုသတ်မှတ်တာနဲ့အဲ့ဒီလမ်းအတိုင်းဆက်သွားနိုင်ဖို့အတွက်စွမ်းအင်ကိုဘယ်လိုဖြည့်တင်းမလဲဆိုတာပါပဲဒီလမ်းကျဆိုတာကိုယ်သွားခြင်းတဲ့နေရာကိုပြပေးတဲ့မြေပုံနဲ့တွေ့ပါတယ်အလုံးမှာရာတို့ကိုလားမာတာစကားတစ်ခုကိုကျွမ်းကျွမ်းကျင်ကျင်ပြောနိုင်ဖို့လားဒါမှမဟုတ်ဝေးချေပို့ပြီးအဆင်ပြေခြင်းလားဒီလမ်းကျရှင်းရှင်းလင်းလင်းရှင်းဖို့ကိုယ့်ရဲ့စွမ်းရည်နဲ့အချိန်တွေကိုဘယ်နေရာမှာအာရုံစိုက်ပြီးတောင်းဆွဲရမလဲဆိုတာသိလာမှာပါဟုတ်ပြီမြေပုံတော့ရှိပြီဒါပေမဲ့ခီးဆက်ဖို့ကကောင်းမောင်းမယ်ဆိုရင်စီလိုတယ်မလားအဲ့ဒီစီကတော့ကိုယ့်ရဲ့ခန္ဓာကိုယ်နဲ့စီကြမှာပါနေစင်လေးချင်းခံအာဟာရပြောရတဲ့စားစားလုံလောက်တဲ့အချင်းနဲ့စိတ်ဖြည့်ဆည်းမှုကိုကောင်းကောင်းထိချုပ်နိုင်ခြင်းကဘယ်လိုညီမချက်မျိုးကိုမဆိုအကောင့်ထဲပေါ်နိုင်ဖို့မရှိမဖြစ်လို့ရတဲ့စွမ်းရည်ရင်းမြစ်တွေပါပဲကဲဥဒီချက်လည်းရှိပြီးပွားဖို့စွမ်းရည်လည်းအစင်သင့်ခင်ပြီးဆိုတော့အဲ့ဒီခရီးလမ်းအတွက်လိုအပ်တဲ့လက်နက်ကိရိယာတွေအကြောင်းဆက်ပြောကြရအောင်ဒါကတော့ကိုယ့်ရဲ့အရေးချင်းတွေကိုတိဆောက်ထားပါပဲပြိုင်ဆိုင်မှုပြင်းထန်တဲ့ပတ်ဝန်းကျင်မှာအရေးချင်းဆိုတာကိုယ့်ရဲ့တန်ဖိုးပါဘာသာစကားကျွမ်းကျင်မှု Excel လို့ programming တို့လို့နည်းပညာပိုင်းဆိုင်ရာ skills တွေကနေလူမှုဆက်ဆံရေးနဲ့ခေါင်းဆောင်မှုအရေးချင်းတွေအထိအရေးကြီးပါပဲဒီအရေးချင်းတွေကို apps တွေ online courses တွေကနေအခုဆိုအလွယ်တကူလေ့လာလို့ရနေပါပြီဘယ်အရေးချင်းထပ်မစိုးပိုအရေးကြီးတာကတော့အမြဲတမ်းသင်ယူလို့စိတ်ရှိနေဖို့ပါပဲစာအုပ်တွေ podcast တွေဆောင်းမတဲ့အနေဘဟုထူတာအသက်တွေကိုအဆက်မပြတ်ရှာဖွေနေခြင်းကကိုယ့်ကိုအမြဲတိုးတက်နေစေတဲ့အဓိကတော့ချက်ဖြစ်ပါတယ်သင်ယူလို့စိတ်သာရှိနေမယ်ဆိုရင်လေအမှားတစ်ခုလုပ်မြင်တောင်းဒါကိုကြားရှုံးမှုလို့ပြောတော့ဒီမှာပြထားတဲ့အတိုင်းပဲအဲ့ဒီအမှားတွေကိုတိုးတက်မှုတဲ့အဖို့တန်တဲ့ပေကျုံသင်ခန်းစာပဲပြောင်းလဲအသုံးချနေတာဒါပေမဲ့လေကိုမိုင်းတိုးတက်မှုခရီးကတယောက်ထဲထားတဲ့ခရီးတော့မဟုတ်ပါဘူးခိုင်မာတဲ့အတိုင်းဝိုင်းနဲ့ပံ့ပိုးမှုတွေကအရင်ကအရေးကြီးပါတယ်ဒါကြောင့်တတိယအပိုင်းအနေနဲ့ကိုယ့်ရဲ့အတိုင်းဝိုင်းကိုဘယ်လိုခိုင်မာအောင်ဆောင်လဲဆိုတာကြည့်လိုက်အောင်ကဲဒီလိုဆက်တွဲတွေကိုဘယ်မှာရှာရမလဲတကယ်တော့နေရာတိုင်းမှာပါပဲကိုနေထိုင်ရရက်ွက်ကလူမှုဖွဲ့စည်းတွေအလုပ်ကလုပ်ဖို့ကံဖြတ်တွေ online က group တွေနောက်ဆုံးအိမ်ကြီးရင်းတွေစီကအစကိုယ့်ရဲ့ကိုယ်ရက်ကိုစတင်တည်ဆောက်လို့ရပါတယ်ခိုင်မာတဲ့ကိုယ်ရက်တစ်ခုရှိခြင်းကလောက်ကန်ခွင့်လန်းလေးရဖို့အတွေ့အကြုံရှိသူတွေစီကအကြံဉာဏ်တောင်းတရဖို့တည်းမဟုတ်ပါဘူးနေ့စဉ်ဘဝမှာအခက်အခဲကြုံလာတဲ့အခါလိုအပ်တဲ့စိတ်ပိုင်းဆိုင်ရာနဲ့လက်တွေ့ကျတဲ့အကူအညီတွေပေးနိုင်တဲ့ရေးပါလဲပံ့ပိုးမှုစနစ်တွေဖြစ်ပါတယ်။ကောင်းပြီအတွင်းစိတ်လမ်းညွှန်လက်နက်ကိရိယာနဲ့ပံ့ပိုးကူညီဖို့စနစ်တွေအကြောင်းပြောပြီးဆိုတော့နောက်ဆုံးအနေနဲ့ဒီတိုးတက်မှုအရှိန်ဟုန်ကိုဘယ်လိုဆက်ပြီးထိန်းသိမ်းသွားမလဲဆိုတဲ့ရှေ့ဆက်ရမယ့်ခရီးလမ်းကြောင်းကိုကြည့်လိုက်ရအောင်ပါ။ဒီမှာတော့ခုနကပြောခဲ့တဲ့အချက်အလုံးကိုပြန်ခြုံငုံကြည့်လိုက်တာပါ။ရှင်းလင်းတဲ့ရည်မှန်းချက်ကျွမ်းကျင်မှုအတဲ့ခိုင်မာတဲ့ကွန်ရက်သိပညာရှာဖွေမှုကျန်းမာရေးနဲ့ကိုယ့်ရဲ့တိုးတက်မှုတွေကိုပြန်စစ်ဆေးခြင်းဆိုတဲ့မနိုင်ကြီး6ခုပေါ့ဒီမှာအရေးကြီးတာကဒီအချက်6ချက်ဟာဒီသားစီရပ်တည်နေတာမဟုတ်ပဲအချင်းချင်း check ဆက်နေတဲ့ system တစ်ခုဖြစ်နေတာပါပဲဒီမနိုင်အားလုံးကိုတသားတည်းဖြစ်အောင်ပေါင်းစပ်ခြင်းသုံးနိုင်မှသာတကယ်ကိုချီအောင်ဖြစ်စင်ဆက်မပြတ်တဲ့တိုးတက်မှုကိုရရှိမှာဖြစ်ပါတယ်ဟုတ်ပါတယ်နိုင်ငံရဲ့6မှာနေထိုင်ရတာကစိန်ခေါ်မှုကြီးတစ်ခုဆိုတာမှန်ပါတယ်ဒါပေမဲ့အဲ့ဒီစိန်ခေါ်မှုကပဲကိုယ့်ရဲ့ comfort zone ကနေညှို့ထွက်ပြီးကိုအကောင်းဆုံးပုံဖော်နိုင်ဖို့အတွက်အကြီးမားသောခွင့်ရတစ်ခုကိုဖန်တီးပေးနေတာပါဒီနေ့အတူလေးလာခဲ့တဲ့နီလန်းတွေကတော့အဲ့ဒီခီးကိုရည်ရွယ်ချက်ရှိတဲ့ရှောက်လန်းနိုင်မှုညညွန်မဲ့တဲ့ကိရိယာတွေပါပဲ
ဒီတော့နောက်ဆုံးမေးခွန်းကတော့ဒီတိုးတက်မှုခရီးရဲ့ပထမဆုံးခြေလှမ်းကိုဘယ်ကနေဘယ်လိုစတင်ကြမလဲဆိုတာပါပဲ